လူတယောက်ကဝါဝါတုတ်တုတ်ကောင်မလေးတယောက်ကိုချင်းတွေးဖို့လိုက်ခဲ့ပါလို့ပြောတော့သူမကချက်ချင်းညင်းလိုက်တာပေါ့ဒါပေမဲ့ညစာဖို့အားလုံးသူရှင်းမယ်လို့လည်းပြောလိုက်ရောကောင်မလေးကချက်ချင်းကြီးသဘောတူသွားခဲ့တယ်ဒါပေမဲ့ဒါကအချစ်ကြောင့်မဟုတ်ပါဘူးထူးဆန်းတဲ့စမ်းသပ်မှုတစ်ခုရဲ့အစပဲဖြစ်ပါတယ်သူငယ်ငယ်တုန်းကမတော်တဆဆုံးမတယောက်ကိုစိတ်ဆိုးအောင်လုပ်ခဲ့ပြီးတယ်ဒေါသထွက်သွားတဲ့ဆုံးမကသူ့ကိုကြိမ်စာတိုက်ခဲ့တာပေါ့အဲ့ဒီကြိမ်စာကတော့သူ့ကိုတကယ်ချစ်တဲ့မိန်းကလေးတိုင်းဟာသူနဲ့လမ်းခွဲလိုက်တာနဲ့ချက်ချင်းသူတို့ရဲ့ဖူးစာရှင်အစ်စ်ကိုတွေ့သွားလိမ့်မယ်ဆိုတာပါပဲအန်အောဖို့ကောင်းတာကအဲ့ဒီကျင်းစာဟာတခါမှကြံတကယ်ဖြစ်လာခဲ့တာပါနောက်တစ်နေ့မှာပဲအဲ့ဒီဝါတုတ်တုတ်ကောင်မလေးဟာသူမရဲ့ဘဝလက်တွဲဖို့အစ်စ်နဲ့လက်တွဲပြီးသတင်းထဲမှာပါလာခဲ့ပါရောမကြခင်မှာပဲဒီအကြောင်းအရာဟာအင်တာနက်ပေါ်မှာပြန့်နှံ့သွားခဲ့ပြီးသူ့ရဲ့သွားဘက်ဆိုင်ရာစီကံအပြင်ဘက်မှာမိန်းကလေးတွေအရှိကြီးတန်းစီစောက်ဆိုင်လာကြတော့တာပေါ့လူတိုင်းကသူတို့ရဲ့ကံကြမ္မာကိုပြောင်းလဲပြစ်ချင်လို့သူ့ကိုတွေးချင်နေကြတာပါဒါပေမဲ့အချင်းအတန်ကြာတော့သူဓာရီကိုစိတ်ပြတ်လာခဲ့တယ်သူဟာသူများတွေအတွက်ကံကောင်းစေတဲ့အဆောင်တစ်ခုမဖြစ်ချင်တော့ပဲမိမိကိုယ်တိုင်အတွက်စစ်မှန်တဲ့အချစ်ကိုပဲရှာဖွေချင်ခဲ့တာပါတနေ့တော့သူ့ရီးစားဟောင်းရဲ့မင်္ဂလာဆောင်မှာ Jess လို့ခေါ်တဲ့ကောင်မလေးတစ်ယောက်နဲ့ဆုံခဲ့တယ်သူမကနည်းနည်းတော့ထူးဆန်းပေမဲ့အရန်ကိုချစ်စရာကောင်းနေသူပါသူမကအကွေရီယံမှာပင်ကွင်လေးတွေကိုပြုစုစောင့်ရှောက်တဲ့အလုပ်လုပ်တာပေါ့တနေ့မှာတော့ပင်ကွင်လေးတွေကိုအစာကျွေးရင်မတော်တဆသူမရဲ့သွားတစ်ချောင်းကျိုးသွားခဲ့တယ်သူမကအဲ့ဒီအမျိုးသားစီကိုဖုံးဆက်အကူအညီတောင်းလိုက်တဲ့အခါမှာတော့သူဟာဖုံးတန်ကြားချင်းစီကံကိုချက်ချင်းပြေးလာခဲ့တော့တာပေါ့ဥဒမှုခံယူပြီးနောက်သူတို့နှစ်ယောက်အတူတူလမ်းလျှောက်ပြန်ရင်လမ်းတစ်လျှောက်လုံးစကားတွေထွတ်ထွတ်ပြောခဲ့ကြတယ်ပထမဆုံးအချိန်အဖြစ်ဂျက်ဟာသူ့ရဲ့စစ်မှန်တဲ့အချစ်စစ်ဖြစ်လာနိုင်တယ်လို့သူခံစားလိုက်ရတယ်အဲ့ဒီနောက်ပိုင်းသူဟာတခြားမိန်းကလေးတွေအားလုံးကိုဖျက်ပစ်လိုက်ပြီးဂျက်တယောက်တည်းအပေါ်မှာပဲအာယုံစိုက်ခဲ့တာပေါ့သူတို့ရဲ့ပထမဆုံးချိန်တွေ့မှုဟာအရန်ကိုပြီးပြည့်စုံခဲ့တာပေါ့နှစ်ယောက်စလုံးကတယောက်နဲ့တယောက်အမှန်ကန်ဆုံးလူကိုရှာဖွေတွေ့ရှိသွားပြီလို့ခံစားခဲ့ရတယ်ဒါပေမဲ့သူတို့နှစ်ယောက်နန်းတော်မဲ့အချိန်မှာပဲအဲ့ဒီအမျိုးသားရုတ်တရက်ကြောက်စိတ်ဝင်လာခဲ့တယ်ဆုံးမရဲ့ကျင်းစာပြန်ပြီးအသက်ဝင်လာအောင်မလားဆိုပြီးသူစိုးရိမ်သွားတာပါဒါတော့မှ तू က Jess ပြောရွှင်အောင်နီးလန်းမျိုးစုံနဲ့စူးစမ်းခဲ့ပါသေးတယ်မနှက်စာအထူးတလေပြင်ဆင်ပြီးတာရုံခန်းစီပန်းအိုးတွေပို့ပြီးတာလောကာထဲမှာနှလုံးသားပုံစံမီးပုံးပြန်ပြီးဖြီးပြီးတာနောက်ဆုံး तू မပြုံးလာအောင်ပင်ကွင်းဝစ်စုံကြီးဝစ်ပြီးတော့ဖျော်ဖြီခဲ့ပါသေးတယ်ဒါပေမဲ့ Jess ကတော့ဒါကို romantic ဆန်းနေလို့မထင်ပဲလုံးနေတယ်လို့ပဲခံစားခဲ့ရတယ်သူမရုံခန်းအပြင်ဘက်မှာနှလုံးသားပုံစံတွေနဲ့ဖုံးလွှမ်းနေတဲ့ကားတစ်စီးကိုမြင်လိုက်ရတဲ့အခါမှာတော့သူမတကယ်ပဲစိတ်အနှောင့်အယှက်ဖြစ်သွားခဲ့ရတယ်ဒီဆက်ဆံရေးကညံဆန်းလုံးနေတယ်လို့သူမထင်ခဲ့တာပါ Jess ကိုဆုံးရှုံးရမှာကြောက်လို့အဲ့ဒီအမျိုးသားပို့ပြီးတော့စွတ်ရက်နိုင်လာခဲ့တယ်နောက်တစ်နေ့မှာပဲသူကလက်ထက်လက်စွပ်တစ်ခွင်တွားဝေခဲ့ပြီးမြဲ Jess ကတခြားယောက်ျားတစ်ယောက်နဲ့အတူရှိနေတာကိုမြင်လိုက်ရတဲ့အခါမှာတော့သူဒေါသကြီးလုံးဝပေါက်ကွဲသွားခဲ့ပါတော့တယ်အဲ့ဒီအချိန်ဟာJess စိတ်ကုန်သွားပြီးဆက်ဆံရေးကိုအဆုံးသတ်လိုက်တဲ့အချိန်မှာပဲမိုးရီထဲမှာမျက်ရည်တွေကိုဝှက်ထိုင်းသူလမ်းဘေးမှာတယောက်ထဲအထီးကျန်စွာထိုင်နေခဲ့တယ်အဲ့ဒီအချိန်မှာပဲသူငငယ်တုန်းကတွေ့ခဲ့တဲ့စုံမကြီးပြန်ပေါ်လာခဲ့တာပေါ့စုံမကြီးကပြုံးပြီးတော့အဲ့ဒီတုန်းကသူမစိတ်တို့လို့နောက်ပြောင်ပြီးပြောခဲ့တဲ့စကားတွေပါလို့ပြောပြခဲ့တယ်အဲ့ဒီအချိန်ကျမှပဲသူ Jess ကိုဆုံးရှုံးလိုက်ရတာကျင်းစားကြောင့်မဟုတ်ဘူးဆိုတာကိုသဘောပေါက်သွားခဲ့တယ်သူ့ရဲ့အဆွဲအလန်းတွေနဲ့စွတ်တရက်နိုင်မှုတွေကြောင့်သာသူမကိုဆုံးရှုံးခဲ့ရတာပါအရာအားလုံးကိုပြန်လေကုစားဖို့အတွက်သူဟာ Jess ကိုသူမအကြိုက်ဆုံးပင်ကွင်ပညာရှင်နဲ့မိတ်ဆက်ပေးခဲ့ပါတယ်သူမရဲ့မျက်နှာထက်ကအပြုံးတွေကိုမြင်လိုက်ရတဲ့အခါသူလေးလိုက်ပြုံးနိုင်ခဲ့ပြီပေါ့သူတို့နှစ်ယောက်လုံးပျော်ရွှင်ပါစေကြောင်းဆုတောင်းပေးရင်သူတိတ်တဆိတ်ပဲလှည့်ထွက်သွားခဲ့ပါတော့တယ်သူမကိုပိုင်ဆိုင်ခွင့်မရခဲ့ပေမဲ့သူမရဲ့အပြုံးတွေကိုတော့ရင်ထဲမှာအမြဲသိမ်းဆည်းထားမှာပါ